ကျောင်းသားတွေအတွက်ပညာရေးအခြေခံလိုအပ်ချက်တွေကိုအမြန်ဆုံးဖြည့်ဆည်းပေးဖို့မန္တလေးရတနာဘုံတက္ကသိုလ်ဘဂဒကျောင်းသားတွေတောင်းဆိုနေကြပါတယ်။ဒီသတင်းကိုတော့အောင်အောင်နိုင်ကပေးပို့ထားပါတယ်ရှင်။ပညာရေးသုံးသိက်ကတခြားသောသုံးသိက်တွေထက်နေပါနေကြောင်းကိုဇန်နဝါရီလ21ရက်နေ့ကစတင်ဖော်သိလိုက်တဲ့ပညာရေးသိက်တွင်းမြင့်ရေးကော်မတီကထောက်ပြပြောဆိုပြီးဆန္ဒထုတ်ဖော်တောင်းဆိုခဲ့ကြပါတယ်။ပညာရေးသုံးသိက်ကဒီ 8.5 လောက်ပဲရှိလို့ကျွန်တော်တို့ကြားထားပါတယ်ခင်ဗျာ။အဲတော့ဒီတက်မတော်ရေးသုံးသိက်ကကျွန်တော်ဒီ6လကမှတော့6လပြည်ပြန်တော့ရှိနေတယ်ဆိုတော့ကျွန်တော်တို့ကဒါတော်တော်နေပါလေပညာရေးသုံးသိက်ကိုပြောရမှာဖြစ်ပါတယ်ခင်ဗျာ။ကျောင်းမဆောင်မရဘူးညာတစ်ချက်ဟိုနောက်ပြည်ထောင်စုပစ္စည်းကျွန်တော်တို့ဒီပညာရေးမှာဒီကိစ္စကိုလက်တွေ့လုပ်နေတာလေဒါတကယ်လို့မလုပ်ရအောင်စာနယ်လေးပြီးပါရဲ့။ဒါကအခြေခံလိုအပ်ချက်တွေပေါ့ဗျာ။ဟိုကျန်တဲ့အားတွေကအများကြီးပဲကျွန်တော်တို့တောင်းလာတာဆိုအခြေခံလိုအပ်ချက်ကိုဒါအဓိကကျွန်တော်တို့ပြောတောင်းနေတာပါဗျာ။ပညာရေးဆိုင်ရာသုံးသိက်များဥရိနဲ့နှူးပရိဆိုင်ရာလိုအပ်ချက်များကျောင်းသီးသီးရဲ့ထွေထွေလိုအပ်ချက်များပညာရေးဆိုင်ရာကိစ္စရပ်များအတွက်သုံးသိက်များကိုတွန်းမြင့်ပေးဖို့နဲ့ကျောင်းသီးသီးရဲ့ဗဏ္ဍာရေးဆိုင်ရာသုံးသိက်တွေကိုပွန်လင်းမြင်သာစွာခြားပြပေးရန်ကျောင်းတွင်းလက်လက်တောင်းဆိုခဲ့ကြပါသည်။အခု2018ဧပြီလနေ့က2018အောက်တိုဘာလထိ6လကြာသုံးသိက်ကိုကြတော့ကျွန်တော်တို့လောလောဆယ်အစိုးရနေပြီးလွတ်တော်ကိုအတည်ပြုပြီးအစိုးရဘက်ကဟိုအကုန်ပြီးတတ်ပြီးအဲ့တင်လိုက်တဲ့ဟာ800ကျော်ပဲရှိရ800ပဲရှိရလွန်ခဲ့တဲ့တစ်နှစ်စာသုံးသိရတဝက်ပဲရှိနေဒါကကျွန်တော်တို့ဟိုကျွန်တော်တို့ရဲ့ဘောဆန္ဒအရဆိုတော့မကန့်ညီဘူးပညာရေးသုံးသိက်ဒီနှစ်တိုင်းနှစ်တိုင်းဟိုအချိန်ဟောင်းနဲ့များတုံးမြင်လာရမယ်ပညာရေးဘော်ကိုဟိုပြည်သူတွေနဲ့အစိုးရဒီညက်ပေါ်ပြီးရင်းနှီးနှောင်းနှံလို့မျှော်လင့်နေပညာရေးသုံးသိက်တုံးမြင့်ပေးရေးကျောင်းတွင်းအဆောင်များတည်ဆောက်ပေးရေးတင်တော့ကူပြည်သူများလုံလောက်စွာခြာပေးရတဲ့ကိုအဓိကတောင်းဆိုခဲ့ကြပြီးတောင်းဆိုချက်မရမချင်းကျောင်းရဲ့ပြင်မဆောင်ရှိကနေမရမချင်းဖယ်ရှားပေးသွားမှာမဟုတ်ဘူးလို့လည်းဘာကားသာကျောင်းသားများကဆိုပါတယ်တသက်ရာကျောင်းတာဝန်ရှိသူများကိုသက်သွယ်မေးမြန်းခဲ့ပေမဲ့ဖြေကြားခြင်းမရှိခဲ့ပါဘူးကျွန်တော်အောင်အောင်နိုင်ပါ